အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့နာမည်ကျော် Superstar Cristiano Ronaldo ကအခုလက်ရှိမှာနိုယာသည့်အပြောင်းရွှေ့နဲ့ပတ်သက်တဲ့သတင်းတွေကိုဆက်ပြီးတော့ကောလာဟလဖြစ်နေဆဲဖြစ်ပါတယ်Ronaldo ရဲ့ agent ဖြစ်သူ Jorge Mendes ရဲ့ Ronaldo ရဲ့ Sir Alex Ferguson က Manchester United ရဲ့လေးကျင်ဝင်ကိုဒီကနေ့ရောက်ရှိလာခဲ့ပြီးတော့သူ့ရဲ့အနာဂတ်ကိုဆွေးနွေးကြဖို့ပြုလုပ်နေကြပြီး Manchester United ရဲ့နေပြ Eric Ten Hag Sir Alex Ferguson နဲ့ Ronaldo တို့သုံးဖွဲ့ဆိုင်ဆွေးနွေးမှုကဘလို့ရလက်ထွက်လာမလဲစောင့်ကြည့်ရမှာဖြစ်ပေမဲ့ဒီကနေ့မှာတော့ Cristiano Ronaldo ဟာ Real Madrid အတွက်မှာပထမဆုံးချိန် Manchester United Club အသင်းကိုရောက်ရှိလာခဲ့တာလည်းဖြစ်တယ်။တစ်ချိန်တည်းမှာပဲ Nigeria တိုက်စစ်မှု Victor Osimhen ကို Manchester United ခေါ်ဖို့ကြိုးပမ်းမှုကမသေးကြပဲဖြစ်နေသေးဖြစ်တယ်။အဓိကတော့23နှစ်ရွယ်ရှိတဲ့ဒီကစားမကဒါ Napoli အသင်းမှာပျော်ရွှင်ကြောင်းဖော်ပြထားသလိုLa Gazzetta dello Sport ရဲ့အဆိုအရနိုင်ဂျီးရီးယားတိုက်စစ်မှုကို Napoli ကတကယ်လို့ရောင်းချခဲ့ရင်တောင်မှ Euro သန်း120နဲ့အထက်ရရှိမှာပဲထွက်ခွာခွင့်ပြုမယ်လို့ဆိုတဲ့ Roma အသင်းကလည်း Manchester United ရဲ့နောက်ခံလူ Eric Bailly ကိုအလိုရှိနေဆဲဖြစ်တယ်။ Roma ရဲ့နီးပြ Jose Mourinho က United ရဲ့နောက်ခံလူအတွက်မကြမီချိန်တွင်းမှာပဲဆွံ့နှွေးသွားမှာဖြစ်သလို United ဘက်ကလည်းပေါင်ဆယ်သန်းလောက်နဲ့ထွက်ခွာခွင့်ပြုဖို့ရှိတဲ့အတွက် Ivory Coast နောက်ခံလူက Old Trafford အသင်းမှာသူ့ရဲ့ကစားသမားဘွားအဆုံးတပ်ပေါ်များပြီဖြစ်ပါတယ်ဘာဆိုနာသင်းရဲ့နီးပြဂျယ်ဗီကတော့ကလပ်သင်းနေနဲ့လီယိုမက်ဆီကိုတနေ့နေ့တစ်ချိန်ချိန်မှာပြန်ခေါ်နိုင်ဖို့မျှော်လင့်နေတယ်လို့ဆိုလို့ဂျာဗီကိုတိုင်ကလည်းမက်ဆီကိုစိတ်ဝင်စားတယ်လို့ဆိုတဲ့ဒါပေမဲ့ PSG နဲ့စာချုပ်ရှိတဲ့အတွက်သူ့ရဲ့အကြောင်းကိုလက်တော့မှာသူဘက်ကပြောနိုင်သွန်းမရှိသလိုတကယ်လို့စာချုပ်သက်တမ်းကုံဆုံးသွားခဲ့ရင်တော့ Paris Saint-Germain ကနေမက်ဆီရဲ့ကစားမဘွားစတင်ခဲ့တဲ့ Barcelona မှာကုံဆုံးဖို့သူတို့ဘက်ကအလိုရှိနေတယ်လို့ဆိုထားပါတယ် Barcelona ဟာကွင်းလေကစားမ Frankie De Jong ကိုဆက်ထိန်းထားတော့မှာဖြစ်ပေမဲ့လေသူ့ကိုတော့လောကလာစာ90ရာခိုင်နှုန်းကိုဒီယာဒီနဲ့နောက်ယာဒီမှာ40ရာခိုင်နှုန်းထပ်မံလျှော့ချဖို့တောင်းဆိုလိုက်ပါတယ်ဂျာဗီကိုယ်တိုင်ကသူ့ကိုလိုချင်တဲ့ဒါပေမဲ့လေကွင်းလယ်မှာကစားမတွေများပြားနေတဲ့အတွက်လိုအပ်ရင် Frankie De Jong ဟာ Ronald Koeman လက်ထက်ကတုံးကလူမျိုးဘိုးနောက်ခံလို့ဖြစ်ပါကစားသွားရပွဲရှိတယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်ဒါ Barcelona အသင်းဘက်ကတော့ Frankie De Jong ရဲ့အပြောင်းရွှေ့တွေအားလုံးကိုညှဉ်းဆန်ထားစေဖြစ်တယ် Real Madrid အသင်းရဲ့တောင်ပံကစားမ Vinicius Junior က El Clasico ပွဲရှုံးခဲ့ပြီးမဲ့လေကစားမတွေအားလုံးရဲ့အဓိကပြစ်မှတ်ဟာ Super Cup ကိုရောက်ရှိနေတယ်လို့ဆိုတဲ့ Real က Eintracht Frankfurt နဲ့ August 10ရဲ့နေမှာဥရောပစူပါဖလားပြိုင်ပွဲကိုကံရမှာဖြစ်လို့ယူရိုပါလိချန်ပီယံနဲ့ချန်ပီယံလိချန်ပီယံတို့ရင်ဆိုင်ရမှာဖြစ်တဲ့ Vinicius Junior အပါဝင်ကစားသမားတွေအားလုံးက Eintracht Frankfurt နဲ့ပွဲကိုပဲအာရုံစိုက်နေတဲ့အတွက်သူတို့အသင်းရဲ့ခြေစွမ်းအပိုင်းအမှန်ကန်ကို Pre-season မှာမတွေ့ရသေးဘူးလို့သူကဆိုလိုက်တာလည်းဖြစ်တယ် Inter Milan အသင်းတောင်ပံကစားသမား Alexis Sanchez ကတော့ Marseille ကိုပြောင်းသွားပွဲရှိနေတယ်33နှစ်ရွယ်ရှိတဲ့ဆန်ချက်ကိုလိုချင်တဲ့ကတ်တီရှိတယ်စာချုပ်ကတစ်နှစ်ပဲကျန်တော့တဲ့ချိန်အင်တာကထွက်ပြီးတော့ပြည်သစ်ကလပ်မာဆေးကိုပြောင်းသွားနိုင်ဖို့ရှိနေပြီးတော့နှစ်ဖက်ကြားမှာဆွေးနွေးမှုတွေပြုလုပ်နေတယ်လို့သတင်းတွေမှာဖော်ပြထားတယ်ဂျူဗန်တက်စ်အသင်းကပြန်လည်ခေါ်ယူထားတဲ့ဖောဖောပါကဒဏ်ရာပြဿနာကြောင့်အနာယူရတော့မှာဖြစ်တယ်ဒုတိယပြဿနာရှိတယ်လို့သတင်းတွေမှာတက်နေသလိုဖောပါဒဏ်ရာကြောင့်လအနေငယ်ခန့်အနာယူရတော့မှာဖြစ်တဲ့အကြောင်းကလပ်သင်းဘက်ကအတည်ပြုထားတာလည်းဖြစ်တယ်အက်သလက်တီကိုမက်ဒရစ်အသင်းရဲ့တိုက်စစ်မှုလူ ਈ ဆွာရက်စ်ကတော့မေဂျာလိကလပ်သင်းတို့ကိုပြောင်းရွှေ့ဖို့ပြင်ဆင်နေပါတယ်လူ ਈ ဆွာရက်စ်ကိုလိုချင်တဲ့ဥရောပကလပ်တွေရှိပေမဲ့ဘရီရှာဒေါ်မန်ကလည်းဆက်သွယ်ထားပေမဲ့သူကိုယ်တိုင်ကမေဂျာလိကကလပ်သင်းတွေကိုပြောင်းရွှေ့သွားဖို့စဉ်းစားနေတာလည်းဖြစ်တယ်ပါရီစ်အင်ဂျာမိန်အသင်းကလိုက်ဆက်အသင်းရဲ့နောက်ခံလူမီခီလီကိုခေါ်ယူနိုင်ပြီဖြစ်ပါတယ်။နှစ်ဖက်ကြားပါသဘောတူညီမှုရရှိခဲ့ပြီး PSG အသင်းကသူ့ကိုအငှားနဲ့ခေါ်ပြီးတော့မှအပိသက်ဝယ်ယူခွင့်ကိုပါထည့်သွင်းခဲ့တဲ့အတွက် Chelsea ကိုကြော်ဖြတ်ပြီးခေါ်ယူနိုင်ခဲ့တာလည်းဖြစ်တယ်။ Arsenal အသင်းကလည်း Julian Tillman ရဲ့အပြောင်းရွှေ့မှာအခုချိန်ထိတရားဝင်ကမ်းလှမ်းမှုမရှိသေးကြောင်းသိရတယ်။ Leicester City ဘက်ကထုတ်ပြန်ကြေညာမှုမှာတီလမန်ကစာချုပ်တစ်နှစ်ပဲကျန်နေဒါပေမဲ့သူတို့ဘက်ကအခုချိန်ထိဘာကမ်းလှမ်းမှုမှရရှိထားခြင်းမရှိကြောင်းနဲ့တီလမန်ရဲ့အနာဂတ်ကိုကလပ်သင်းဘက်ကဆုံးဖြတ်သွားဖို့အတွက်စာချုပ်သေးချုပ်ဆိုနိုင်ဖို့ကိုဦးတည်လျက်ရှိတယ်လို့ဆိုတဲ့အာစနယ်ရဲ့လူငယ်ကစားသမားဝီလျံဆလီဘာကိုမာဆေးအသင်းတာဝန်ရှိသူတွေကဆက်ပြီးခေါ်ဖို့ကြိုးပမ်းနေဆဲဖြစ်တယ်ဒီကနေ့ရပိုင်ကမာဆေးအသင်းတာဝန်ရှိသူတွေကဆလီဘာအေဂျင့်နဲ့လန်ဒန်မှာတွေ့ဆုံခဲ့ပြီးနောက်အပြောင်းရွှေ့ဖြစ်လာဖို့ကြိုးပမ်းနေတယ်လို့ဆိုထားသလိုမြောက်လန်ဒန်ကလပ်ကတော့သူ့ကိုရောင်းချသွားမှာမဟုတ်လို့ထုတ်ပြန်ကြေညာထားတဲ့
Arsenal ကဖူလန်ကကန်လန်ထားတဲ့ဂိုးမာဘန်လန်တော့ရဲ့အပြောင်းရွှေ့ကိုလည်းပယ်ချထားတဲ့ report တွေအရဖူလန်ကသူ့ကို9တန်းနဲ့ကန်လန်မဲ့အပိုစုချင်းဝင်3တန်းအပါဝင်စုစုပေါင်း10တန်း package နဲ့ကန်လန်ခဲ့ပေမဲ့ Arsenal သင်းကဘန်လန်တော့အတွက်ပေါင်း15တန်းစီးသတ်မှတ်ထားတာလေဖြစ်တယ်အခုလောလောဆယ်မှာ Chelsea အသင်းနေနဲ့နောက်ခံလူတွေခေါ်ယူဖို့ရှိတဲ့အချိန်မှာသူတို့လိုချင်တဲ့ target တွေကိုအဆင်မပြေတဲ့အချိန် PSG နောက်ခံလူခင်ဘတ်ပေ Bayern Munich ရဲ့နောက်ခံလူ De Jong ဥပမခါနိုးနဲ့တစ်ဖက်က Benjamin Pavard တို့သုံးယောက်ကိုအဓိက target ထားနေတဲ့ Chelsea အသင်းဘက်က Thomas Tuchel ကိုယ်တိုင်ကခံစစ်ပိုင်းကိုအားဖြည့်ဖို့အတွက်ထိတ်တန်းနောက်ခံလူ3ယောက်ကို target ထားနေပြီးတော့ဒီကစားမတွေကိုခေါ်ယူနိုင်ဖို့အရေးအစွမ်းကုန်ကြိုးပမ်းနေတာလည်းဖြစ်တယ်။ Chelsea နေနဲ့ Timo Werner ကိုရောင်းချတော့မှဖြစ်ကြောင်းသတင်းတွေမှာဖော်ပြထားတဲ့ကစားမဘက်ကဒါအသင်းနဲ့အဆင်မပြေဖြစ်လို့နီးပြနေလည်းအဆင်မပြေဖြစ်လို့ထွက်ခွာဖို့ပြင်ဆင်ခဲ့တယ်။ Chelsea က Leipzig နောက်ခံလူ Mikili ကိုခေါ်ဖို့အတွက် Timo Werner ကိုအလိုက်ပေးကမ်းလှမ်းခဲ့ပေမဲ့ Paris Saint-Germain ကအဲ့ကစားမကိုခေါ်သွားတဲ့အတွက် Chelsea ကတော့ Timo Werner ကိုတီးတန့်ရောင်းချဖို့ကိုစတင်ပြင်ဆင်နေတာလည်းဖြစ်တယ်။ Newcastle အသင်းကလည်း Chelsea စီတင်ရဲ့ Albania တိုက်စစ်မှု Amando Broya ကိုခေါ်ယူဖို့စိတ်ဝင်စားနေပါတယ်ဝက်ဆန်ကအစောပိုင်းခေါ်ဖို့ကြိုးပမ်းခဲ့ပြီးမှအီတလီတိုက်စစ်မှုကိုခေါ်လိုက်တဲ့အတွက် Newcastle နဲ့ Everton အသင်းကတော့ Chelsea လူငယ်ကစားသမားကိုအ ਨੇ စုံအငားကနေအပီးသက်ခေါ်ယူခွင့်ကိုကြိုးပမ်းနေရရှိတာလည်းဖြစ်တယ် Liverpool တင်ရဲ့ Gunway နောက်ခံလူဟောင်း Jimmy Carragher က Manchester City ခေါ်လိုက်တဲ့ Holland ကတကယ်ကိုပွဲဖြစ်ကိုပြောင်းလဲနိုင်စွမ်းရှိသူမဟုတ်ဘူးလို့ဆိုလိုက်တယ်သူရဲ့မှတ်ချက်ပေးမှုမှာတော့ဟာလန်ဟာစီးတီးအတွက်ပွဲတစ်ပွဲလုံးကိုအပြည့်ပြောင်းလဲနိုင်တဲ့သူကစားမမဟုတ်ပေမဲ့ဂွာဒီယိုလာလိုအပ်နေတဲ့တိုက်စစ်မှုတစ်ယောက်ဖြစ်တဲ့အတွက်မန်စီးတီးအတွက်တော့တစ်ချိန်ချင်းမှာချန်ပီယံလိဖလားကြီးကိုရယူပေးမယ်သူလို့တော့သူကဆိုလိုက်ပါတယ်မန်ချက်စတာစီးတီးကတော့လက်ရှိမှာဘယ်နောက်ကလူတစ်ယောက်ကိုကြိုးပမ်းနေဆဲဖြစ်တဲ့ရိုက်တန်ရဲ့မတ်ခရူဂရလာကိုခေါ်ယူမှုကအဆင်မပြေဖြစ်နေတဲ့အချိန်တကယ်လို့ဈေးကွက်မပိတ်ခင်မှာသူတို့ဘက်ကနောက်ခံလူတယောက်ခေါ်နိုင်ဖို့ကြိုးပမ်းမှုမှာဘယ်နောက်ခံလူဟာသူတို့ရဲ့နံပါတ်1တာဂက်ဖြစ်တယ်လို့ဆိုထားတဲ့လီဗာပူးအသင်းရဲ့နီးပြယာဂန်ကလော့ကဒီနေ့ရသည်မှာယာဂန်ကလော့ရဲ့ဒါဝင်နူးညက်စ်နဲ့မန်ချက်စတာစီးတီးကဖက်ဂွာဒီယိုလာရဲ့ဟာလန်တို့ထိတ်တိုက်ဆုံတွဲမှာဖြစ်တယ်လို့ဆိုခဲ့ပြီးတော့ဒီကစားမနှစ်ယောက်စလုံးအောင်မြင်လိမ့်မယ်လို့ဆိုတဲ့ကျွန်တော်တို့ဒီဟော်လန်ကိုပရီးမီးယားလိမှာမတွေ့ဘူးပေမဲ့ဂွာဒီယိုလာဟာအကောင်းဆုံးကစားမအဖြစ်ဆောင်ရွက်မှာဖြစ်သလိုကျွန်တော်ကလည်းနူးညက်ကိုလီဗာပူးရဲ့အကောင်းဆုံးတိုက်စစ်မှုဖြစ်ဆောင်ရွက်မှာဖြစ်လို့ဒီကစားမနှစ်ယောက်ရဲ့ထိတ်တိုက်ဆုံတွဲမှုကစိတ်ဝင်စားဖို့ပိုကောင်းလာတယ်လို့ဆိုထားပါတယ်လီဗာပူးအနေနဲ့လက်ရှိမှာရော့ဘတ်တိုဖမီနိုအပေါ်ဂျူဗန်တက်စ်ကကန်လန်နဲ့တန်လန်မှုကိုလက်ခံစဉ်းစားဖို့ရှိတယ် report တွေအရဂျူဗန်တက်စ်ကယူရို30နဲ့ဖမီနိုကိုကန်လန်မယ်လို့ဆိုထားပေမဲ့လီဗာပူးအသင်းကအသက်30ရွယ်ရှိတဲ့ဘရာဇီးလ်တိုက်စစ်မှုကိုရောင်းချမလားဖောက်ခွာခွေပေးမလားကိုစဉ်းစားနေစေဖြစ်တယ်လို့ဆိုတဲ့ဝက်ဆန်ကတော့အီတလီတိုက်စစ်မှုစကမာရာကာကိုခေါ်ယူလိုက်ပြီးဖြစ်ပါတယ်။ပြောင်းရွှေ့ခြင်းကတော့ယူရို36တန်းနဲ့အပိုစုချင်းငွေ6တန်းပါ။ဆော့ဘိုင်းနဲ့ကညှိနှိုင်းမှုတွေအဆင်ပြေပြစ်သွားခဲ့ပြီးနောက်ဝက်ဆန်ကသူတို့အတွက်အရေးပါတဲ့တိုက်စစ်မှုတစ်ကိုခေါ်ယူနိုင်ခဲ့တာလည်းဖြစ်တယ်။ထော်တန်ကလည်းကွင်းလေကစားမထွန်ကီအန်တွန်ပလေးကိုရောင်းထုတ်ဖို့ပြင်ဆင်နေစေဖြစ်တယ်ပြီးခဲ့တဲ့ရာသီဝက်ကလီယွန်ကိုအကားသွားကစားခဲ့တဲ့သူကိုအပိသက်ရောင်းချနိုင်ဖို့ကြိုးပမ်းနေစေဖြစ်လို့အန်တွန်ပလေးကိုယ်တိုင်ကလည်းထော်တန်ကနေထွက်ခွာဖို့ပြင်ဆင်နေတဲ့အတွက်သူ့ရဲ့အယောင်ဝယ်ဖြစ်ဖို့ကိုအစွမ်းကုန်ကြိုးပမ်းနေတာလည်းဖြစ်တယ်ထော်တန်ရဲ့လူငယ်တိုက်စစ်မှုထရိုက်ပါရိုကလက်ရှိမှာချန်ပီယံရှစ်ကလပ်ဘရက်ဆန်အသင်းကိုအငားနဲ့ထွက်ကစားပြီးဖြစ်ပါတယ်ထရိုက်ပါရိုကိုလိုချင်တဲ့အသင်းတွေရှိတဲ့ကြမှာစပါးကတရာသည်သူ့ကိုအငားချခဲ့ပြီးတော့မှလာမယ့်ရာသီမှာအသင်းတွက်ခြေစွမ်းပြနိုင်တဲ့ကစားမအဖြစ်မျှော်လင့်ထားပြီးပြန်လည်ခေါ်ယူဖို့တော့တာဂက်ထားရတယ်လို့ဆိုတဲ့နာပိုလီအသင်းကလည်းဖနဘချီအသင်းရဲ့ကိုရီးယားနောက်ခံလူခင်ကိုခေါ်ယူနိုင်တော့မှာပါဒီကစားမကိုရော့ဂျေးစာချုပ်ပေါင်19.5တန်းနဲ့ခေါ်ယူနိုင်မှာဖြစ်ပြီးတော့သူတို့ရဲ့အဓိကနောက်ခံလူကိုလီဘာလီနေရာမှာအစားထိုးမှလည်းဖြစ်တယ်ဆိုတော့နာပိုလီကနောက်ခံလူဒါကူလီဘာလီကိုဆုံးရှုံးတယ်အသင်းကောင်းဆောင်လော်ရန်အင်စင်ညာကိုဆုံးရှုံးအပြီးမှာသူတို့ရဲ့တိုက်စစ်မှုဒရစ်မာတင်ကိုလည်းထွက်ခွာခွင့်ပေးခဲ့ပြီးတော့မှာဒီယာဒီတက်ဟာသူတို့အတွက်ပြင်ဆင်မှုတွေများစွာနဲ့ challenge အသစ်တစ်ခုဖြစ်တယ်လို့ဆိုတဲ့တစ်ချိန်တည်းမှာပဲ Newcastle အသင်းကလည်းကစားမ3ယောက်နောက်ပိုင်းမှာခေါ်ယူခွင့်မရသေးတဲ့အချိန်အသင်းတာဝန်ရှိသူတွေကို Eddie Howe ကတိုက်တွန်းမှုတာကနောက်ထပ်ကစားမအသစ်တွေအများဆုံးခေါ်ယူခွင့်ရဖို့အစွမ်းကုန်ကြိုးပမ်းခိုင်းထားတယ်လက်ရှိမှာတော့ Newcastle အသင်းအနေနဲ့
ထိတ်တန့်တိုက်စစ်မှုတယောက်ကိုခေါ်ယူခြင်းနေပြီးတော့ဘာဆိုနာကစားမှာမန်ဖီဒီပိုင်းကိုလိုချင်နေတာလေဖြစ်တယ်ဟိုတနေ့ကပဲရစ်စင်ဂျာမင်းကကမ်ဘာအိုဆာကာနဲ့ချီချီချီဆန်ပွဲမှာ6ခုနှစ်ခုနဲ့နိုင်ခဲ့တဲ့ပွဲအတွင်းသူတို့ရဲ့စူပါစတားသုံးယောက်ဖြစ်တဲ့လီယိုမက်ဆီနေမာနဲ့အမ်ဘာပေကိုကူးသွင်းခဲ့ပြီးဂျပန်ချီဆန်ပွဲဒီအားလုံးကိုနိုင်ပွဲနဲ့အတူပြန်လာခဲ့ပြ
Nausonia Agatha de Ba, Alo, Chizitomare, Jiro Bo, Aoyami.